ချစ်ဆိုတာအားနဲ့ချက်ကိုစီချားကနေတူးကိုတူးနှွေးထွေးရင်ကျင်နာရင်ချစ်ရတာပါအပြစ်နာစာရှိတာနဲ့စွန့်ပစ်သွားဖို့မဟုတ်ပဲရှစ်ဆက်အများကြီးပိုနှွေးထွေးသွားဖို့လိုအပ်ပါတယ်ကိုအားနဲ့ချက်တွေကိုသိပြေးရင်တော့လက်လွတ်မသွားပဲအနားမှာဆက်ပြီးရှိပေးနေတာမျိုးကတော်ယုံလူမလုပ်နိုင်ဘူးချစ်တာလွယ်လားမေးရင်လွယ်ပါတယ်အချိန်ကြာကြီးမညွန်ညင်ပဲဆက်ချစ်နေပေးဖို့ကတာခက်တာပါအချိန်ကြာကြီးဆက်ချစ်နေဖို့မလွယ်ဘူးပေါ့လုံးဝကိုပြည့်စုံနေတဲ့လူမျိုးတွေမှချစ်မယ်ဆိုအချစ်နဲ့တွေ့ဖို့အလံဝေးနေအောင်ပါဘာလို့ဆိုလောကမှာအရာအလုံးပြည့်စုံတဲ့လူရဲ့လို့မရှိပါဘူးကိုယ့်ထက်သာတဲ့လူကိုတွေ့လာတိုင်းစွန့်ပစ်ဖို့ထားခဲ့ဖို့မသွေးပဲကောင်းကွက်ကိုပြန်ရှာပြီးထတ်တိုးချစ်ပေးတာမျိုးစကားများလို့ရံဖြစ်ရင်တော့လမ်းခွဲစကားကိုရှေ့တန်းမတင်ပဲရေခုံတန်တွေနီးစပ်ဖို့ကြိုးစားပါကိုတို့ဟာအများကြီးပြည့်စုံနေစရာမလိုပါဘူးနှစ်တွေဘယ်လောက်ကြာသွားပါစေကိုကိုပဲထပ်တလဲရွေးချယ်ပြီးချစ်ပေးမဲ့လူမျိုးကိုပိုင်ဆိုင်ရဖို့လိုအပ်တာပါကိုအချစ်နဲ့ထပ်တူကြဖို့လူမျိုးနဲ့တွေ့ဖို့ကတော့အနှဲငယ်ခက်ပါတယ်အကယ်၍ကိုအချစ်နဲ့ထပ်တူကြတဲ့လူမျိုးနဲ့တွေ့ခဲ့ရင်တန်ဖိုးထားပါ